င်္ဂလာပါရှင်မတ်လ23ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ဂျိုရိုတိမ်ပုံကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းတို့မှာတင်းတင်းတင်းရနေတင်းထူရနေပါတယ်ကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်ရောတို့မှာတော့တင်းတင်းငယ်ရနေတင်းတင်းတင်းဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်ခမ်းမန်းချက်ကတော့မြန်မာကေရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းနေငယ်နေလှိုင်းအသင့်တဲရှိနိုင်ပါတယ်။လှိုင်းမြင့်ကတော့3ပီနဲ့6ပီလောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဘိုးရသွန်းနယ်မြို့ခမ်းမန်းချက်တွေကတော့စကိုင်းတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကြီးကျယ်နေပြီးတော့မန္တလေးတိုင်းမကွေးတိုင်းတနင်္သာရီတိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချွန်လာနိုင်ပါတယ်။ကျန်ပြည်နယ်နဲ့တန်းတွေမှာတော့တိမ်အသင့်တဲဖြစ်ထွန်းနိုင်ပါတယ်ရှင်။နေပူချိန်ခံမှန်းချက်တရားတော့အမြင့်ဆုံးပူချိန်လေးနဲ့နေပြည်တော်နဲ့မကွေးတိုင်းတို့မှာ38ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းရင်းတို့ရဲ့မိုးလေဝသခံမှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။